ဟုတ် no way out in the minute လုတ်ဖြစ်နေပါရှင့်တနိုင်တပိုင်းလေးပေါ့เนาะနှစ်ယောက်လုံးကတော့ဒီဇိုင်းစဉ်းစားရနှစ်ယောက်လုံးအတူတူစဉ်းစားဖြစ်ပါရဲ့ရှင့်သူကတော့ချုပ်တာပေါ့เนาะညီမချုပ်ပြီးလို့ရှိရင် तू ကဝစ်ပြပြီးတော့အဲ့လိုမျိုးလေးရိုက်ပြီးတော့ရိုက်ပြီးရအောင်ဟုတ်ဟုတ်ကိုကြီးနဲ့ collaborate လုပ်ဖို့ရှိရယ်အဲ့လို local brand အဲ့လို swag design ပေါ့เนาะအဲ့လိုမျိုးဟာထုတ်ဖို့ရှိပါတယ်ဘာတွေထုတ်မလဲတော့မပြောပြသေးပါဘူးသူနဲ့ collaborate လုပ်တာရှိပါတယ်ပြန်ဆက်တကယ်တော့မောင်နှမ3ယောက်ရှိရပါတော့เนาะအကိုရယ်ပန်နီကအငယ်ဆုံးဂျာကတော့တော်တော့ introvert ဆိုတော့တိတ်ပြီးတော့တော်တော့အလက်ပေါ့เนาะနာမည်ပြပြလိုက်မင်္ဂလာပါညညလို့ဆက်ပါရှင့်ဟုတ်ကိုင်းနဲ့ကြတော့ဘယ်လိုလိုအတက်กว่าဟုတ်ညီမနဲ့ကြတော့အကိုကြီးနဲ့က6နှစ်กว่าရရှင့်ဟုတ်6နှစ်กว่าသူနဲ့ကကြတော့3နှစ်กว่าဟုတ်သူနဲ့ညီမနဲ့က3နှစ်กว่าကိုကြီးနဲ့ကြတော့ညီမ6နှစ်တัวကြတော့6နှစ်กว่าဟုတ်ဟုတ်ကြည်เนาะငယ်ငယ်တော့ว่าဆိုရင်เนาะ तू อ่ะအချောဆုံးပေါ့ဘာလို့ဆိုတော့ तू อ่ะ glow up ဖြစ်ပြီးကိုကြီးကဒီနှက်ချီတွေးလောင်းကလေးလေးတွေဆိုတော့ကိုကြီးကအဲ့တော့ကတော့ကလေး PC လေးမမဲတူတူလေးကြီးလာတော့ကိုကြီးက glow up ဖြစ်လာတော့ तू မိလာပေါ့เนาะသူချက်အောင်ပူချောသွားတယ်ဟုတ် no way out in the minute လုတ်ဖြစ်နေပါရှင့်တနိုင်တပိုင်းလေးပေါ့เนาะနှစ်ယောက်လုံးကတော့ဒီဇိုင်းစဉ်းစားရနှစ်ယောက်လုံးအတူတူစဉ်းစားဖြစ်ပါရဲ့ရှင့်သူကတော့ချုပ်တာပေါ့เนาะညီမချုပ်ပြီးလို့ရှိရင် तू ကဝစ်ပြပြီးတော့အဲ့လိုမျိုးလေးရိုက်ပြီးတော့ဟုတ်ဟုတ်ဒီဇိုင်း idea လေးကြောင့်ပါတယ်ကျွန်တော်ဒီဇိုင်း idea နှစ်ယောက်လုံးပေါင်းပြီးစဉ်းစားနှစ်ယောက်လုံးဒီပုံစံလေးလုံးဝစဉ်းစားပြီးလားဟုတ်ညီမဒီပုံစံကြိုက်တယ်အဲ့ဆိုဒီလိုလေးဆိုရောဆင်ပါအဲ့လိုရောအဆင်မပြေဘူးလို့မှပြေရဲဆိုတော့နောက်ဆုံးနှစ်ယောက်တူတူစဉ်းစားပြီးပြင်ပြသွားတဲ့ဒီဇိုင်းလေးဒီဇိုင်းကိုပဲဟုတ်ထုတ်ဖြစ်တယ်ဟုတ်အဲ့တော့ online ချုပ်ပြီဆိုတော့ဒါ limited edition အဲ့လိုမျိုးလာတယ်မဟုတ်ဘူးအထက်အားထိဘလိုအဲ့အဲ့ဒါတော့တနိုင်တပိုင်းလေးပဲလောက်တာဆိုတော့အကုန်လုံးက limited တွေပဲရှင်ဟုတ်နောက်ပိုင်းကျတော့ step တွေခေါ်ဖို့ရောရှိရပါလို့ဆိုတော့ဒီလောက်ကအရန်ပင်မန်းနဲ့စိတ်ရောလူရောပင်မန်းနဲ့တက်ကြမလို့နောက်တော့ step တွေခေါ်ဖို့ရှိပါအခုတော့တနိုင်တပိုင်းလေးပဲလောက်ဖြစ်နေပါရဲ့ရှင်ဒါကိုရအောင်ဟုတ်ဟုတ်ဟုတ်ကိုကြီးနဲ့ collaborate လုပ်ဖို့ရှိရယ်အဲ့လို local brand အဲ့လို swag design ပေါ့နော်အဲ့လိုမျိုးဟာထုတ်ဖို့ရှိပါတယ်ဘာတွေထုတ်မလဲတော့မပြောပြသေးပါဘူးသူနဲ့ collaborate လုပ်တာရှိပါတယ်ကိုကြီးနဲ့ဟုတ်ကိုကြီးနဲ့သူနဲ့ဟုတ်အဲ့ဆိုဒါပထမမောင်တို့တည်ရတော့မြို့သမီးဝင်လေးတော့တည်ဟုတ်အဲ့ဆိုမြို့သားဝင်လေးပါမျော်လေးနေရဟုတ်တယ်ရှင်ဟုတ်တယ်ဟုတ်မအဲ့ဆိုကိုကြီးကတော့မြို့သားဝင်ထုတ်မှရှင်ဟုတ်ဟုတ်ဟာ family ပေါ့ဒီကအဆူစီပါရေးလို့ဖြစ်မှာပေါ့ပြောရအောင်ကိုကြီးနဲ့ကိုဟုတ်ဟုတ်အတီးကတော့ကိုကြီးနဲ့တူနေပဲပေါ့ဟုတ်သူကတော့ modeling ပါ modeling ဟုတ်ပတ်စံလေးပေးရလားအလားတော့မန်တိုင်းပြောရရင်တော့အင်းကြီးရမလားပေးပါတယ်ပေးပါတယ်အင်းကြီးကတော့ရပါတော့မှာရေညီမဆိုင်နေတိုင်းချုပ်တာဆိုတော့ညီမပဲဝတ်လို့ရအောင်သူအခုသူရဲ့ page အတွက်သူချုပ်နေရတယ်အဲ့လိုမျိုးပြီးွားတဲ့အချိန်ကျရင်မှကိုကြီးနဲ့ collaborate လုပ်ပါသူကသူ့ရဲ့ page ကသူ့အတွက်ပြတော့ဦးစားပေးပါတော့ကိုကြီးကတော့ဒုတိယပေါ့သူ့ရဲ့ page ကဟာရီအဲ့လိုချုပ်စရာရှိရတယ်အဲ့လို customizer တာကြီးပြီးွားမှာပဲအဲ့လိုမျိုးနားရောက်တဲ့အချိန်နောက်ပဲနော်ဂျားရဲ့မှာအဲ့လိုနောက် design မထွက်ခင်အဲ့လိုမျိုးနားရတဲ့အချိန်နောက်ဖြစ်မယ်နော်no way အနေနဲ့လားတခြားကိုကြီးနဲ့ပေါင်းမယ်ကိုကြီးနဲ့ကကြတော့နာမည်ပြောလို့ရချာတခြားနာမည်တခုပေါ့နော်ပြောနေထွက်လာမှာထွက်လာမှာပဲကြည့်လိုက်အစကဘလို့အစကနာမည်စဉ်းစားဘလို့ပေးရမှန်းမသိဘူးအဲ့ဒါလဲသူပဲပြောတာပဲနာမည်ရလဲလေဟုတ်သူကတော့သူ့ရဲ့အိမ်နာမည်ကတော့ no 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 ပါအေးနှင်းမြတ်နိုးဆန်ဆိုတော့ no no ကိုရီးယားကတော့အငယ်ဆုံးဆိုတော့အငယ်မှပဲပေါ့နော်လွယ်တကူအဲသူကသူ့ရဲ့ no ဆိုတဲ့နာမည်လေးပါရှင်နေဆိုပြီးတော့အဲ့ဒါနဲ့ဟိုနာမည်ဆန်းဆန်းလေးစဉ်းစားပြီးစဉ်းစားရတယ်။ဟော no way ဆိုရင်မဆိုးဆိုဆန်းလဲဆန်းနေဆိုအဲ့လိုမျိုးလေးပြပြွားဆိုပြပြတာပါ။ဟောအဲ့လိုရောင်းရတော့ကအကုန်လုံးအဆင်ပြေ fit ဖြစ်တယ်လို့တော့ပြောမိရော feedback ရတယ်ပေါ့နော်။အဲ့တကြောင်မလို့ကိုကဘာဖြစ်အရန်ပီတီဖြစ်ပါရဲ့ရှင်ဟုတ်ဟုတ်အသက်18ကနေပြီးတော့25အတွင်းပေါ့နော်အဲ့ဒါကို target လုပ်ပြီးတော့ထုတ်ဖြစ်ပါရဲ့ရှင်ဟုတ်ဒီသူအရင်ဟို16တက်ပြီးဆိုတော့သူ့ကိုအများဆုံးချုပ်ခိုင်းပြစ်တာရောကိုရီပဲပေါ့နော်ကိုကဒီဒီဇိုင်းကြိုက်တယ်ဒီဟာကြိုက်တယ်ချုပ်ပေးပါအောင်ဆိုပြီးပေါ့သူအဲ့ရောတော့ချုပ်ပေးတယ်ဘာမှမပြောပဲချုပ်ပေးဒါပေမဲ့သူဒီလိုမျိုးအလုပ်လည်းရလာပြီးဆိုတော့ကြည်ကြည်အဲ့သူကြည်ကြည်လို့ကိုကကြည်ဒါလေးချုပ်ပေးပါအောင်အောင်ငါ
ထဲရှိရပြပြီးမှချုပ်ပေးနိုင်ပဲဆိုအဲ့လိုမျိုးပဲဖြစ်သွားတယ်ဒါမဲ့လည်းသူတကယ်ချုပ်ပြီးလို့ရှိရင်ကိုနေရလဲ fit ပဲအရန်ကြိုက်ပါတယ်သူချုပ်ပြီးရတယ်ဟုတ်အဲ့ဒါကကြတော့အသက်20လောက်ပေါ့ဟုတ်အသက်20လောက်ပေါ့ဒီနိုဝေးကြတော့2021လောက်ကမှစတာဆိုတော့အခုဆိုရင်တစ်နှစ်ကျော်ပြီရှင်ဟုတ်သူကကြတော့အဲ့လိုမျိုးပေါ့နော်အဲ့လိုပစ္စည်းနောက်ခုရှင်သူကဦးစားပေးရဲ့ညီမရောဟောကြိုက်တာယူလိုက်ကြိုက်တာယူလိုက်ရရင်နေမကြိုက်တာငါယူလိုက်မယ်ဆိုပြီးအဲ့လိုမျိုး type အမမျိုးပေါ့သူကရောအေးအေးဆေးဆေးပဲတကယ်လဲအနေအေးပါတယ်ဟုတ်ဘာဖြစ်အဲ့လိုမျိုးအငယ်ဆိုတော့ကွာဟောဦးစားပေးရပါပေါ့သူကြိုက်တာသူကိုကအကြီးဆိုတော့လေအဲ့လိုမျိုးဥစားပေးရပေါ့ငယ်ဘာမဲ့သူလဲတစ်ခါလေးဥစားမပေးချင်ဘူးသူလဲဟောဒါမှကြိုက်တယ်ဆိုပြီးအဲ့လိုမျိုးဖြစ်သွားတဲ့အခါမျိုးအဲ့လိုဆိုရင်တော့မဲခွဲမဲနိုင်ပြီးတော့မဲနိုင်ပြီးတော့ပဲစိုက်ချက်ရတာပေါ့ဟိုလက်ဆောင်ပတ်စံအိတ်လက်ဆောင်ဟိုနေရာပတ်စံအိတ်ဆိုအဲ့လိုပဲဟုတ်နှစ်ယောက်ကပန်းရောက်လိုချင်တာကွာပန်းရောက်လိုချင်တာဟိုအကူကရွေးခိုင်းတာဘယ်လက်လားညာလက်လားဆိုပြီးတော့ဘယ်လက်လို့ညီမအရင်ဖြေလိုက်တာဖြေတဲ့ခါကျတော့ပန်းရောင်ရအမိုင်သွားနေပြီမရအောင်ရဲမညတာအောင်ရဲအဆိုလို့ရှိရင်မဲနိုင်မယ်လို့မဲနိုင်တော့တော့လို့မဲနိုင်ရင်တော့မဲနိုင်ပြီးကြားရအောင်ယူမယ်လို့လက်ခံတယ်လို့ပြောတာ तू အတူရင်နိုင်လိုက်တာ तू အစင်းရောက်ကြပြန်ကြဘာအနုပညာတော့ဝါနာပေါ့ဘာဖြစ်လဲဆိုတော့ကိုကလည်းကွာအနေအေးတယ်လေအဲ့လိုရှက်လူကြောက်တယ်ရှက်တက်တယ်ဆိုတော့အဲ့လိုမျိုးဆိုရင်အလုံးမဖြစ်ဘူးပါအဲကြောင့်ကိုကဝါသနာပါဒီဇိုင်နာဝါသနာပါပါရှင်ဟုတ်ဒီဇိုင်နာကြောင့်ကိုကအဲ့လိုစင်တန်းပြီးကစပြီးတင်တန်းနေတက်ပြစ်တယ်အခုကျမကိုဗစ်တွေထားပြတော့ခါကြတော့မှတင်တန်းကခဏနားထားပါဘောနော်ဟိုဆက်ပြီးတော့တက်ဖို့တော့ရှိပါတယ်ဘယ်ပညာမဆိုတော့အဲ့လိုမျိုးကုံသွားရဆိုတာမရှိဘူးဆက်ပြီးတော့လေးလာပြစ်နေဦးမှာသူကအခု local brand လုပ်နေတာလေ no way office ရဲ့နာမည်နဲ့ပေါ့နော်ဟုတ်Facebook မှာလည်းရှာကြည့်လို့ရပါတယ်လို့ဒီဇိုင်းတွေကြရင်လည်းတကယ်သူစီမှာအားပေးလို့ရတယ်သူချုပ်တာတကယ်တည်တတ်တယ်ကို့အမမလို့ပြောတာမဟုတ်ဘူးဒါပြောပြီးလို့လည်းဘာမှရမှာမဟုတ်ဘူးသူစီကတကယ်ဝေးရလည်းအဆင်ပြေတယ်ဒီဇိုင်းတွေအဲ့လိုအသက်18ကနေ25កောင်ပါလေးလို့မျိုးလူငယ်စံလေးပဲနော်ငယ်စံလေး cube တိုက်လေးလို့မျိုးအဆင်ပြေအင်ချီလေးပါလို့ဟုတ်ခုနောက်ထပ်မဲ့ဟာလေးဆိုလို့ရှိရင်ပွဲလဲတက်လို့ရတယ်လေတချို့ကြလို့ daily outfit လေးလည်းရှိပါတယ်ပွဲလေးတက်လို့ပွဲတက်လို့အစဉ်ပြေမဲ့အင်ကြီးလေးလည်းရှိပါတယ်ရှင်ခုနောက်ထပ်မဲ့ item လေးရည်ပွဲတက် item လေးပေါ့အခုအခုသူဝတ်ထားတဲ့ဟာလေးပေါ့ဒါအပေါ်ပိုင်းဟိုကောင်းဝင်အရှိလေးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ Noway outfit ကိုအားပေးခဲ့သူတွေလည်းကျေးဇူးတင်ပါတယ်ရှင်အားပေးရတဲ့ပြည်နဲ့ခုမှပြီးတော့အခုမှတည်ပြီးတော့အားပေးကြမဲ့သူတွေရောအရင်ဒီဇိုင်းလေးတွေလှရလို့ပြောကြတဲ့သူတွေရောအများကြီးကျေးဇူးတင်ပါတယ်ရှင်